Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့17ရက်9လ2024ဒုတိယသတင်းတစ်ပုဒ်အနေနဲ့ပါเนาะကျွန်တော်တို့ဒီမြောက်ကလာပမှာပါเนาะစစ်ကောင်စီတက်တဲ့ဒီအုပ်ကြီးတွေပူပေါင်းပြီးတော့ပါเนาะစစ်မှုထမ်းစင်ရဲ့ပြန်ကောက်နေပြီဆိုတဲ့သတင်းလေးရယ်တရုတ်နှစ်တစ်ကူနေကိုမြန်မာနိုင်ငံရဲ့ရုပ်ပိတ်ရဲ့အဖြစ်သတ်မှတ်လိုက်တယ်ဆိုတဲ့သတင်းတစ်ပုဒ်ရယ်နောက်ဆုံးမှာတော့ကျွန်တော်တို့နောက်ထပ်တစ်ပုဒ်ကတော့ဒီရုံးမဘန်ဥက္ကဋ္ဌဦးသိန်းဝေကိုစစ်တကခေါ်ယူစစ်ဆေးမင်းမြန်းတဲ့အချိန်မှာတည်တည်အကောင်းကောင်းမဖြေလို့ပေါ့နော်ရိုက်နှက်ပြီးတော့မင်းမြန်းနေဆိုတဲ့သတင်းလေးပေါ့နော်ကျွန်တော်တို့ကြားတာဖြစ်ပါတယ်နော်ပြီးတော့ဒီရုံးမဘန်ပိတ်သိမ်းနိုင်တဲ့အခြေအနေတွေရှိတယ်ဆိုတာကိုပြောထားတဲ့သတင်းလေးရယ်နောက်ဆုံးမှာတော့ကျွန်တော်တို့ခွီးစီကွီးတော်အစီအစဉ်မှာတင်ဆက်ထားတဲ့မြန်မာနိုင်ငံရဲ့သတင်းစုံကိုကျွန်တော်တို့ကြည့်ရအောင်ဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးဒီမြောက်ကလာပါသတင်းလေးနဲ့စလိုက်အောင်နော်ကျန်းကုန်တိုင်းမြောက်ကလာပါမြို့နယ်မှာရှိတဲ့ရက်ွက်အုပ်ချုပ်ရေးမှုတွေဟာစစ်ကောင်စီတပ်နဲ့ပူးပေါင်းပြီးစစ်မှုထမ်းစီရင်စင့်ခေါ်ကောက်ခံမှုတွေကိုဒုလိုင်လာဆန်းပိုင်းကနေစပြီးတော့ပြန်လည်စတင်နေတယ်လို့မြို့ခံတွေကပြောပါရယ်။ဒါဟာဒုတိယအကြိမ်ကောက်ခံတာဖြစ်ပြီးတော့ရက်ွက်တည်ရဲ့လိုက်စရာမှာအရဲဝိရဲတွေပါပါပြီးဧည့်စင်လဲတော်တော်ဆက်နေတယ်လို့မြို့ခံတို့ကပြောပါရယ်။မြောက်ကလာပါမြို့နယ်ကိုရက်ွက်19ခုမြို့သစ်2ခုနဲ့ဖွဲ့စည်ထားပြီး2024မတ်လကမြို့နယ်ပြည်သူ့ကာကွယ်တပ်တွေရဲ့တတိပေးမှုတွေအပြီးမှာမြို့နယ်တွေမှာရှိတဲ့ရက်ွက်အုပ်ချုပ်ရေးမှုတွေနှုတ်ထွက်သွားကြတာကြောင့်တင့်ခေါ်ရေးလုပ်ငန်းတွေကိုဆက်မလုပ်တဲ့ရက်ွက်တွေလည်းရှိခဲ့ပါတယ်။ဒါကြောင့်စစ်ကောင်စီဘက်ကအုပ်ချုပ်ရေးမှုနေရာတွေကိုအစားထုတ်ခဲ့ပြီးသစ်မှုထမ်းစင့်ခေါ်ရေးလုပ်ငန်းကိုစတင်ဖို့အခုခါမှာတော့လူဦးရေစီးရင်တွေကိုပြန်လည်စုဆောင်နေတယ်လို့ရက်ွက်နေပြည်သူတွေကပြောပါရရှင်။ကဲနော်ဒါဒုတိယအကြိမ်ပြန်ပြီးကောက်တယ်ပါနော်ပထမတော့ကတော့ဘယ်ရောက်သွားပြီလဲမသိဘူးပါနော်။ဟုတ်ပြီကျွန်တော်တို့သတင်းတစ်ပုဒ်ထပ်ကြည့်လိုက်နော်။မင်္ဂလာပါရှင်ဒုချုပ်ဒုတိယဗိုလ်ချုပ်ဦးကြီးစိုးဝင်တရုတ်နိုင်ငံချင်းတောင်မြို့ကိုရောက်ရှိနေချိန်မှာပဲ2025ခုနှစ်ပြက်ကတိမှာနိုင်ငံတကာနှစ်သစ်ကူးနေတဲ့တရုတ်နှစ်သစ်ကူးနေတွေကိုအများပြည်သူအလုံးပည့်ရအဖြစ်သတ်မှတ်လိုက်တယ်လို့နာဆာကအစိုးရရဲ့သတင်းမီဒီယာတွေမှာဖော်ပြနေကြပါတယ်ကဲဘောမပါဘူးနော်တက်တလောဖြစ်ပွားနေတဲ့ရှမ်းမြောက်ကတိတုံညာနှစ်ခုစစ်စင်ရေးဒုတိယလိုင်းအတွင်တမတဟောင်းဦးသိန်းစိန်တရုတ်ကိုသွားရောက်ချိန်မှာမြန်မာတမတော်ကဟိုက်ကင်ဒုတိယစာချုပ်ဖြစ်လာမလားအပြည့်ရက်သွားမလားဆိုပြီးမျှော်လင့်ခဲ့ကြပါသေးတယ်။တကယ်တမ်းဦးသိန်းစိန်ပြန်ရောက်ပြီးတဲ့အထိစစ်ရှိန်ဆက်မြင့်နေခဲ့လို့လူချုပ်ခရီးစဉ်ကိုလည်းတက်တွင်းကစောင့်ကြည့်နေခဲ့ကြတာပါ။ဒီလိုခရီးစဉ်အတွင်းတရုတ်နှစ်တစ်ခုရုံးပရက်အဖြစ်မြန်မာပြက်ကတိမှာထည့်သွင်းလိုက်တာဟာတရုတ်ကိုအစွမ်းကုန်ဖားလိုက်တာဖြစ်တယ်လို့တရုတ်နိုင်ငံနဲ့အတူရှိပါတယ်။သွန်လို့သွန်မှောက်လို့မှောက်ပါလို့အောက်ကနေမျက်နှာငယ်နဲ့ခါစားသလိုဖြစ်နေပါလေရှင်။ကဲနော်အဘတွေကမျက်နှာရမလားလို့အဘတို့ဘောသွားမှလားအမဟိုဘာမှပြန်မပြောတော့စစ်ပွဲတွေကဆက်ဖြစ်နေတော့မယ်ပေါ့နော်ဒါအပြင်မှာသူတို့ထပ်ပြီးတော့ဖားလိုက်တာကျုံမြန်မာနိုင်ငံရဲ့ holiday ပေါ့နော်အားလေးရတာမှပေးလိုက်ရသေးတယ်ပေါ့နော်တရုတ်နေသိကိုဟုတ်ပြီကျွန်တော်ထပ်ပေါ့နော်ဒီရိုးမဘန်သတင်းလေးတစ်ချက်တော့ကြည့်လိုက်အောင်နော်အဲ့ဒါစစ်ကောင်စီကရိုးမဘန်ဥက္ကဋ္ဌဦးသိန်းဝေစီရောဥပမောင်းစိန်အပါဝင်ဒါရိုက်တာကိုကိုမွေကြီးခွာချမှုနဲ့ဆစ်စစ်နေပြီးရိုးမပန်ပိတ်သိမ်းဖြတ်သိမ်းခံရတဲ့အခြေအနေအထိကြုံလာနိုင်တယ်လို့နေပြည်တော်စစ်ဘက်သတင်းမြစ်ကပြောပြပါရယ်ဇွန်လ7ရက်ကနေစတင်ပြီးရိုးမပန်ဥက္ကဋ္ဌဦးသိန်းဝေစီရောဥပမောင်းစိန်အပါဝင်ဒါရိုက်တာကိုကိုစစ်ကောင်စီကဖမ်းဆီးဆစ်ဆေးခဲ့တာလည်းဖြစ်ပါရယ်ဆစ်ဆေးရမှာဘန်ရဲ့ငွေလုံးငွေရင်းထက်ပုံမိုးတဲ့ငွေကြေးတွေပါဝင်နေတာကြောင့်အခုလိုစစ်ဆေးနေတာဖြစ်တယ်လို့လည်းသိရှိရပါတယ်။ဒါအပြင်ဘူမောင်ကချက်ပတ်ထားတဲ့စီမီစီကန်းတွေကိုမလိုက်နာတာခွင့်ပြုချက်မယူဘဲလုတ်ခွင့်မရှိတဲ့ရင်းနှီးမြှုပ်နှံမှုဆိုင်ရာကိစ္စရပ်တွေမှာပါရင်းနှီးမြှုပ်နှံတာအပါအဝင်ငွေမဲကိုငွေဖြူလျှော်တာလုတ်ဆောင်ပွဲရှိတယ်လို့ဆိုပြီးအခုလိုဖန်စီစစ်ဆေးနေတာဖြစ်တယ်လို့လည်းနေပြည်တော်စစ်ဘက်သတင်းမြစ်ကပြောပြပါရတယ်။အဲ့ဒီဖြစ်စဉ်မျိုး2003ခုနှစ်ကလည်းမေဖလာဝါဘန်နဲ့အာရှဒနာဘန်တို့ကိုစစ်ဆေးအရေးဝင်မျိုးတွေဖြစ်ခဲ့ပူပြီးအမှန်တကယ်အရေးယူမယ်ဆိုရင်တော့ရုံးမဘန်ကိုပိတ်သိမ်းတဲ့အထိအရေးယူနိုင်တယ်လို့နေပြည်တော်စစ်ဘက်သတင်းမြစ်ကပြောပြပါရတယ်။လက်ရှိသိရှိထားတဲ့သတင်းတွေအရရုံးမဘန်ဥက္ကဋ္ဌဦးသိန်းဝေကိုစစ်တပ်ကစစ်ဆေးစဉ်မှာအသာတကြီးအစ်စ်စစ်မခံတဲ့အတွက်ကြောင့်ရိုက်နှက်ညှဉ်းပန်းမှုတွေရှိခဲ့ပြီးစေဝါကုသမှုခံယူနေရတယ်လို့လည်းသိရှိရပါတယ်။ကြက်ရှိနေတဲ့ဒါရိုက်တာတွေလည်းဖမ်းဆီးစစ်ဆေးခံနေရဆဲဖြစ်တယ်လို့လည်းသိရပါတယ်။ရုံးမဘန်ဘက်ကတော့ခေတ်သစ်မီဒီယာမှာဖော်ပြထားတဲ့ဒီသတင်းနဲ့ပတ်သက်ပြီးမဟုတ်မမှန်ဘူးလို့ထုတ်ပြန်ထားပြီးခေတ်သစ်မီဒီယာကိုတီစဲဥရိနဲ့ညီတရားဆွဲဆိုကဥရိကြောင့်ရဆောင်ရွက်သွားမယ်လို့လည်းမနေ့ကညသကောင်ရံချိန်မှာသတင်းထုတ်ပြန်ကြေညာထားပါတယ်ရှင်။ကဲနော်ဒါတော့ရုံးမဘန်သတင်းပဲဖြစ်ပါတယ်နော်အဲ့တော့ရုံးမဘန်နဲ့ပတ်သက်တဲ့သူတွေကသတိထားဖို့ဖြစ်ပါတယ်နော်ပိတ်သိမ်းခံရဖွယ်အခြေအနေကြုံတွေ့နေရတယ်ဆိုတော့ဒါဘာမှမဆိုဖြစ်နိုင်တယ်ပေါ့နော်ဟုတ်ပြီနောက်ထပ်သတင်းပုတ်ကျွန်တော်သွားကြည့်လိုက်အောင်နော်အဲ့ဒီ
င်းနယ်အသင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်တစ်ခုလုံးကိုအပြစ်သက်သိမ်းပိုက်ရရှိသွားပြီးတဲ့နောက်မှာတရံမြို့နယ်ကစစ်ကောင်စီတပ်စခန်းအချို့ကိုစတင်ထိုးစစ်ဆင်တိုက်ခိုက်နေကြတယ်လို့တောင်တက်မတော် TNL ကသတင်းထုတ်ပြန်လိုက်ပါတယ်။တောင်တက်မတော်နဲ့မန္တလေး PDF ပူးပေါင်းတပ်ဖွဲ့တို့ဟာနောင်ချိုမြို့ကစစ်ကောင်စီရဲ့လက်ကျန်ဒုံးတရင်66ကိုကျွဲရဆဲနဲ့မွန်လယ်3နိုင်မှာအပြစ်သက်သိမ်းပိုင်နိုင်ခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။ဒါအပြင်တရမ်းမြို့နယ်နားဆောင်ကျွဲရမှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့စစ်ကောင်စီရဲ့မန်ကတ်စကန်နဲ့မန်ပတ်စကန်တို့ကိုတိုက်ခတ်ခဲ့လို့လည်းတရနယ်လေးကသတင်းထုတ်ပြန်ထားပါဗျ။ဒါအပြင်နောင်ချိုမြို့နယ်သဲခေါ်ရွာအနီးတစ်ဝိုက်မှာလည်းမနေ့ကတိုက်ပွဲဖြစ်ပွားခဲ့လို့လည်းဆိုထားပါဗျ။လားတို့မုံမိတ်မြို့နယ်ရွှေတောင်ဦးဖျားအနီးတစ်ဝိုက်မှာလည်းအကြမ်းဖက်စစ်တပ်ရဲ့စာကာခါ21ခလရ223နဲ့တောင်းတက်မတော် DNL PLA MOD PDF ပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့လို့လည်းသိရပါဗျ။ဒါအပြင်တိုက်ပွဲဖြစ်ပွားနေတဲ့မိုးမိတ်မြို့မှာလည်းအကြမ်းဖက်စစ်တပ်ရဲ့ထောက်ပို့ရင်းနဲ့လက်လက်ခရမ်းတွေကို6ကြိမ်ပစ်ချခဲ့ပြီးဝိုင်းတွဲတဲ့ဘုံး16လုံးမိုးမိတ်မြို့နယ်အတွင်းပစ်ခတ်တိုက်ခတ်ခဲ့လို့နောက်ချိုမြို့နယ်အတွင်းကိုလည်းအကြမ်းဖက်စစ်တပ်ကဝိုင်းတွဲနဲ့2ကြိမ်၄ချောင်းတိုက်ခတ်မှုပြုလုပ်ခဲ့လို့လည်းသိရပါရဲ့ရှင်။ကဲဒါကတော့နောက်ချုံမြို့သိမ့်ပိုက်ပြီးနောက်ပိုင်းသတင်းလေးဖြစ်ပါတယ်เนาะနောက်ချုံမြို့ကတော့တော်လိုက်တစ်ဖွဲ့လက်ထက်ရောက်သွားပါပြီเนาะဟုတ်ပြီကျွန်တော်နောက်ဆုံးမှာတော့ Quisi Quito ကဒီတင်ဆက်ထားတဲ့သတင်းစုံကိုကျွန်တော်တို့တွိုင်းမှာကြည်လာအောင်เนาะပြည်သူကာကွယ်ရေးတပ်မတော်တဲ့တို့အညာတော်လိုင်းရေးတပ်ဖွဲ့အနေနဲ့စေးတပ်ဖွဲ့ရုံကန်းဖွင့်ပွဲနေတဲ့အညာမိခင်ပြည်သူအခြေပြုစေးကန်းဖွင့်ပွဲကိုပုံရိပ်ဒီကိုတဲ့မနေ့ကသတင်းမှာထုတ်ပြန်လာတယ်ပေါ့เนาะဒါဟာတဲ့62နှစ်မြောက်7 July အထိမ့်မှန်နေလေဖွင့်လင်းခဲ့တာဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာဒါကတော့အညာဒေသမှာရှိတဲ့တပ်ပြည်သူကာကွယ်ရေးတပ်မတော်တို့အညာတော်လိုင်းတပ်ဖွဲ့ရဲ့စေကန်းလေးကိုဒါပုံမှန်မြင်ရတာဖြစ်ပါတယ်ဘာပဲပြောပြောကျွန်တော်တို့ရဲ့ရဲဘော်ရဲဘက်တွေအကုန်လုံးကနိုင်တဲ့လောက်တွေအားလုံးလုပ်လို့ရတယ်ဟုတ်ပါတယ်နော်အညာဒေသဆိုပိုဆိုးတာပေါ့ကိုရဲတခုခုဖြစ်သွားလို့ရှိရင်ကျွန်တော်တို့ဒီစေပေးကန်းတွေလိုရပါတခုခုဖြစ်သွားရင်ကျွန်တော်တို့တွားလာရေးခက်ခဲတယ်စေယုံစေကန်းမှာခုနကပြောသူတို့ရဲ့တဲ့င်းပေးတွေရှိတယ်ဒီတော့ကြောက်တော်လိုင်းရဲဘော်တွေအနေနဲ့တော့ကျွန်တော်ထိခိုက်ဒဏ်ရာရမှုတွေကိုကုတာဖို့အတွက်ဒီလိုမျိုးစေကန်းတွေအများကြီးလိုအပ်ပါတယ်အမှန်ပဲအမှန်ပဲရောထေတာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ YPDF ကအခြေခံစစ်ပညာတင်တန်းအပတ်စဉ်ရှစ်မြင်းဆောင်2024တင်တန်းဆင်းပွဲရှစ်တန်းပြန်ရဲဘော်တွေကိုစုပွဲယာဒူးပေးအပ်ပွဲနဲ့7 July အောက်မေ့ဖွဲ့အခမ်းအနားတို့ကိုဇူလိုင်လ9ရက်ကတပ်ဖွဲ့ဌာနချုပ်မှာပြုလုပ်ခဲ့တယ်လို့မနေ့ကထုတ်ပြန်လိုက်ပါတယ်နော်ကျွန်တော်တင်တန်းဆင်းပွဲဆိုတော့အပတ်စဉ်ရှစ်မြင်းဆောင်2024ဆိုဒီ2024မှာနေကျွန်တော်ရှစ်မြင်းဆောင်ဆိုတော့ရှစ်မှာရှစ်ဖွဲ့ခုနှစ်ဖွဲ့စဉ်းစားပွဲကြီးပေါ့နော်ဟုတ်ဒါ2024မှာပဲ2024မှာပဲနော်21လို့22လို့မပါသေးဘူးမပါသေးဘူး23လို့မပါသေးဘူး23မပါသေးဘူးကဲနှစ်လေးမှာနေကျွန်တော်တို့အဲ့တော့နောက်ပြီးတော့ရှစ်တန်းရဲဘော်တွေဂုံပြုပွဲနော်ယာဒူးပေးအပ်ပွဲယာဒူးဆိုတော့လိုအပ်ပါတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့လက်ရှိတိုက်နေကြတဲ့ PDF တွေအားလုံးကယာဒူးလိုချင်လို့တိုက်နေတာမဟုတ်ပေမဲ့တိုက်ရင်တပ်ဖွဲ့တိုင်းမှာຢາດູမရှိလို့ရှင်အလုတ်လောက်ကတဲ့နေရာမှာသူ့တောင်းဝင်ယူမှုတောင်းဝင်ခံမှုတွေလိုအပ်ပါတယ်ဒါကြောင့်မလို့ຢາດູပေးအပ်ပွဲတွေလိုအပ်ပါတယ်ဒီຢາດູဆိုတာကျွန်တော်တို့ကဟိုဂုံမောက်ဖို့နော်ဟိုအာနာပြဖို့မဟုတ်ပါဘူးမဟုတ်ပါဘူးအဓိကတောင်းဝင်ထမ်းဆောင်ဖို့ပါနော်ຢາດູပေးတယ်ဆိုတော့ကကိုပခုံးပေါ်ကိုတောင်းဝင်နေကြီးလေတော့တောင်းဝင်ရောက်လာတယ်ဆိုတဲ့အရာပေါ့နော်ငါအပေါ်မှာဘယ်နှစ်ရှိတယ်ဆိုပြီးတော့စစ်တပ်ထဲမှာလူဘဝဖို့မဟုတ်ပါဘူးနော်ဒါလေးတော့ကွဲပြားဆိုတာသိဖို့လိုတာပေါ့အမျိုးသားညီညီရေးအစိုးရအန်ယူဂျီကာကွယ်ရေးဝန်ကြီးဌာန MOD ပြည်သူ့ကာကွယ်ရေးတပ်မတော်တိုင်းစစ်ဌာနတင်နန်းနာယူဟာ35နယ်မြေမှာတဲ့အခြေခံစစ်ပညာသင်တန်းဆင်ပွဲတရက်ကိုတဲ့ဇော်လာနဲ့9ရက်နေ့မှာပြုလုပ်ခဲ့တယ်လို့တိုင်းစစ်ဌာနကမနေ့ကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာပုံကိုကြည့်သွားပြီးပါเนาะဒါကတနင်္လာရီတိုင်းယူဟာ35နယ်မြေမှာအခြေခံစစ်ပညာသင်တန်းကိုစတင်ပြီးပေါ်ဆောင်လာပြီဆိုတော့ရှေ့မှာဘလောက်အများကြီးကြံနေသေးလဲနော်ဒါတရင်တိုင်းဆိုရင်တော့ကတရင်နေတိတ်ပြီးတော့ပေါ်ထုတ်လို့မရှိဘူးဟုတ်ပါဘူးအခုနောက်ပိုင်းဆိုရင်တကယ်ကိုသူတို့လည်းတပ်ဖွဲ့တွင်လိုအပ်ချက်တွေများလာလေတရင်အမှောင်ချထားရင်ပြည်သူတွေကမတည်ဘူးအဲ့တော့ကိုင်ထောက်မှတ်မှုတွေနည်းတယ်ဟုတ်အဲ့တော့သူတို့လည်းအခုတရင်ကိုထုတ်တင်တော့ထုတ်လာပြီဒါပေမဲ့ဟိုကျွန်တော်ဆူရင်လည်းဆူပြကျွန်တော်နည်းနည်းတော့အရတာရည်နေပေးခဲ့ဒီနေ့ကျွန်တော်တနင်္လာရီတိုင်းရတရင်ရတယ်အခုချနေတော့ရှိသေးတယ်လောလောဆယ်တော့ခွေးလေးကောင်ပက်လက်ကလေးလမ်းပြီးခိုးဘက်ကသူရဲကောင်းတယောက်က6လေးနင်းထားတဲ့ပုံတပုံတော့ကျွန်တော်ရှီရောက်နေ Oh my god ဟိုသူတို့ဘက်ကဘာမှမထုတ်ပြန်သေးတယ်ဆိုတော့ကျွန်တော်မပြတာပါနော်အချိန်တိုင်းတိရပါမယ်လောလောဆယ်စောနေပါတယ်ခွေးတွေအတုံးယုံလဲနေပါတယ်လို့ဒါလေးကိုကြားဖြတ်အစီအစဉ်နဲ့ပြောချင်ပါတယ်ဟောတအားတအားဝမ်းသာတယ်နော်တအားဝမ်းသာတအားပြောချင်တာနော်စူကံမျိုးချန်ပီနယ်မြောက်ပိုင်းမှာကိုကန်တက်မတော် MNDAA နဲ့တအောင်းတက်မတော် TNLA တို့ကကြားဖြတ်တိုက်ဖြတ်ရေးခေါင်းစဉ်နဲ့နေမြေချက်တွင်တိုက်ခိုက်လာနေတယ်လို့အကြမ်းဖက်စစ်ကောင်စီပြောခွင့်ရဇော်မင်းထွန်းက
ဇွန်လ9ရက်မှာပြောဆိုခဲ့တယ်လို့စစ်ကောင်စီအတန်လွင့်ဌာနကပြောဆိုသွားခဲ့ပါတယ် MNDAA ကရှင်းချွေဟော်နဲ့ကိုကန့်နယ်မြေကိုစတင်တိုက်ခိုက်ချိန်ကကြားဖြန့်တိုက်ခိုက်ကြားဖြန့်တိုက်ဖြက်ရေးခေါင်းစဉ်နဲ့စတင်ခဲ့ပေမဲ့ကြားဖြန့်လိန်လယ်မှုတွေနဲ့ပတ်သက်လို့စစ်ကောင်စီအနေနဲ့မတိရှိခဲ့ဘူးလို့ဇော်မင်းထွန်းကပေါ်တင်လိန်လယ်ထွက်ဆိုခဲ့ပါတယ်ဒါကတော့ရှင်းပါတယ်ကြားဖြန့်ဆိုတာမြန်မာပြည်ထဲမှာဝင်လုနေတာဗျာဒီနိုင်ငံကိုလာပြီးတော့ချိနေတဲ့เนาะအရင်ပြည်သူအစိုးရလက်ထက်မှာလည်းနေဆက်ရေးကဝင်ကြီးကသူတို့လက်အောက်မှာအဲ့တော့ဒီလုံခြုံရေးနဲ့ပတ်သက်လို့လည်းလက်နက်ကင်အားလုံးကသူတို့လက်အောက်မှာကြားဖြန့်လုပ်ငန်းကြီးတစ်ခုလုံးမြန်မာပြည်ထဲမှာစိတ်ဝင်ပြီးတော့အခြေသေးနေတာသူတို့စစ်တပ်ကမတည်ဘူးဆိုတာတော့ထမင်းစားပြီးမှပြောလို့ပဲပြောချင်ပါတယ်ဟုတ်တယ်မလားသူတို့ခွင့်ပြုမှလာလုပ်လို့ရတယ်အရာလေဗျာအဲ့တော့သူတို့မတည်ဘူးဆိုတော့ဒါဇွန်မဲထုံးကသူ့ရဲ့ရိုးရာအစဉ်ဆက်ကိုထိမ့်သိမ့်တဲ့အနေနဲ့ပေါ်တင်လိန်လေလို့ပဲမှတ်ပေးပါလို့ဒီနေ့ကနေတင်ပြပါတယ်ဗျာနော်ဒီကရတော့လိန်နေတိုင်းလိန်သေးပါရိုးရာပေါ့ဗျာဟုတ်လားသူ့ရဲ့ရိုးရာစကိုင်းတိုင်းမြို့မှုမြို့နယ်မှာတဲ့ကျင်းကြီးတင်ထားတဲ့ကားတွေအတွက်လုံခြုံရေးယူပေးနေတယ်တဲ့စစ်ကောင်စီတပ်သားတွေကိုတဲ့ဒရုန်းနဲ့ပုံကျဲတိုက်ခတ်ရတဲ့စစ်ကောင်စီတပ်သား9ယောက်ဒဏ်ရာရရှိသူ1ယောက်တေဆုံးနိုင်ကြောင်းပီကော့ဒရုန်းတင်းမကွေးထံမှသိရှိရပါတယ်ခင်ဗျာပုံကတော့ဒရုန်းစစ်စင်ကြီးပြင်ဆင်နေတဲ့ရဲဘော်များရဲ့ပုံပဲဖြစ်ပါတယ်ခင်ဗျာဒေချာကြီးလည်းပါသူတို့ကကျင်းကြီးတင်ထားတဲ့ကားတွေကိုစောက်ရှောက်ပေးရတဲ့စစ်ကောင်စီရဲ့လက်အောက်ခံတပ်သားတွေကိုပီကော့ဆိုတာကဒရုန်းတင်းဆိုတဲ့ကွာတက်ကြည့်လိုက်ဒရုန်းတပ်ဖွဲ့ပေါ့နော်ဒရုန်းတပ်ဖွဲ့ရဲ့ပုံရိပ်တွေကိုတကယ်ဝမ်းသာတက်လာကိုကြီးဟုတ်တယ်ကျွန်တော်လက်နှက်ကြီးတွေကိုချိမှန်မှလှိုင်လှိုင်မရှိတဲ့အချိန်မှာဒီ drone ကလက်နှက်ကြီးတစ်ခုလိုပဲခွေးအရန်ကြောက်တယ်ပေါ့နော်ခွေးကြောက်တဲ့ drone ပေါ့ဗျာဒါကြောင့်မို့ထိရောက်မှုရှိပါတယ်တိုင်းတပ်ဖွဲ့တွေ drone တွေကူညီပံ့ပိုးမှုတွေနိုင်တဲ့လောက်လေးတွေကူညီပေးပါပေါ့နော်ဟုတ်ကဲ့ပါစကိုင်းတိုင်းဝက်လက်မြို့နယ်နဲ့မန္တလေးတိုင်းစင်ကူးမြို့နယ်တို့ရှိကျေးရွာ14ရွာနီးပါး ARD မြို့ရဲ့ကြီးမှုကြောင့်နှစ်မြုပ်နေတာပြည်သူ 8,000 နီးပါးအခက်အခဲတွေ့နေရကြောင်းဒေတာအခံပြည်သူများထံကနေသတင်းရရှိပါတယ်ခင်ဗျာဒါကတော့ကျွန်တော်စကိုင်းတိုင်းဝက်လက်မြို့နယ်ပတ်ဝန်းကျင်နဲ့မန္တလေးတိုင်းစင်ကူးမြို့နယ်တို့မှာဒီကျေးရွာ14ရွာနီးပါးက ARD မြို့ကြီးမြင့်တက်ပြီးတော့ကျေးရွာကြီးရေမြုပ်နေပါတယ်ဒါကြောင့်မို့စောင်းနေအခက်အခဲတွေဖြစ်နေပါတယ်ဒီပေါ်မှာလည်းဒီဌာနေကယ်ဆယ်ရေးအဖွဲ့တွေနဲ့အတူပူးပေါင်းပြီးတော့เนาะကျွန်တော်တို့ပြည်ပရောက်တွေနိုင်တဲ့နေရာကပေါင်းရင်ကူညီပေးပါအောင်လို့ဒီနေရာကနေကျွန်တော်တို့သတင်းပအပ်ပါတယ်เนาะရှမ်းပြည်နယ်မြောက်ပိုင်းနဲ့နောက်ဆုံးမြို့ကအချမ်းပဲစစ်ကောင်စီရဲ့ drone တပ်ရင်း636ကို TNN နဲ့ပူးပေါင်းတပ်တွေ TNN နဲ့ပူးပေါင်းတပ်တွေကတိုက်ခတ်သိမ်းပိတ်နိုင်ပြီလို့စစ်ရေးတည်င်းအရင်မြေတွေတန်ကနေသိရှိရပါတယ်ခင်ဗျာ။နောက်ချိုတိုက်ပွဲမှာကြန့်ရှိနေသေးတဲ့စစ်သားတို့သွားရောက်ပူးပေါင်းတပ်ဆွဲကြတဲ့ drone တပ်ရင်း636ကိုတဲ့ TNN နဲ့ပူးပေါင်းတပ်တွေကဇူလိုင်လ9ရက်နေ့မှာမနေ့ကညပိုင်းမှာသိမ်းပိတ်နိုင်ခဲ့တယ်လို့သိရှိရပါတယ်။ပုံကတော့ TNN နဲ့ပူးပေါင်းတပ်ဖွဲ့များရဲ့ပုံပဲဖြစ်ပါတယ်ခင်ဗျာ။ကဲဝမ်းသာစားတဲ့တင်းလေးလေးကြာတော့ဒီချိန်မှာတော့ထင်ပါတယ်ဒီချိန်မှာတော့ပြည်သူဘက်ကရက်တည်တဲ့အဖွဲ့ရတော့ပြည်သူအချစ်တော်ပေါ့ဗျာရှင်းရှင်းလေးပါပဲဘယ်အဖွဲ့ပဲဖြစ်နေပါစေဟုတ်တယ်မလားပြည်သူနဲ့တရားတဲ့ရက်တည်တဲ့အဖွဲ့ဆိုပြည်သူကအပြည့်ဝအားပေးထောက်ခံပေးတာပါပဲရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်နားခိုက်ကျေးရွာနဲ့စစ်တပ်လက်အောက်ခံ PNO ပြည်သူစစ်ကနေအိမ်များကိုပွေနှောက်ပြီးဖျားကျေးစင်းမှုတော့15စုအပါအဝင်ရွှေငွေကဆိုင်ကယ်များကိုလူရက်သွားကြောင်း PNNA ကပြောဆိုထားပါတယ်နော်အဲ့တော့ကျွန်တော်တို့ရှမ်းပြည်မှာဖြစ်နေတာကဒီလက်ရှိစစ်ကောင်စီရဲ့နော်စစ်အာဏာရှင်ဆက်ဆက်ဗျူဟာကိုကျင့်သုံးထားတဲ့ဟာကိုခံနေရတာပါအဲ့ဒါဘာလဲဆိုရင်တွေးခွဲတက်ရှုံပြီးပါနော်ကရင်ဆိုရင်ကရင်အဖွဲ့ပေါင်းများများစွာကွဲနေအောင်လို့စစ်အာဏာရှင်တွေကခက်ဆက်ဆက်လုပ်ခဲ့တာဒါကြောင့်မို့လို့ပဲဒီနေ့ချိန်ဒီကရင်လူမျိုးတွေမလွတ်မြောက်နိုင်တာအဲ့ဒါလိုပဲကျွန်တော်တို့ပေါ့အိုလူမျိုးတွေကိုလည်း PNO နဲ့ PNNA ဆိုပြီးတော့နှစ်ချမ်းကွဲနေတယ်အဓိက PNO ကတော့စစ်တပ်ခိုင်းတဲ့အတိုင်းလိုက်လုံနေတဲ့အဲပြည်သူစစ်နာမည်ခံပေါ့နော်အဲ့တော့ဘလို့ပဲဖြစ်ဖြစ်ကျွန်တော်ပြည်သူတရက်လုံးကဒီအချိန်မှာဘယ်အဖွဲ့အစည်းတွေပြည်သူအတွက်လုပ်နေလဲဆိုတာကိုသဘောပေါက်နားလည်ပြီးတော့အပြည့်အဝဝန်ကျင်ထောက်ခံကြမယ်ဆိုရင်ပြည်သူတဲ့စန့်ကျင်ဘက်အဖွဲ့ကတော့ကျင်းနေကြရှုံးပါမယ်เนาะဒါဘယ်အဖွဲ့ဖြစ်ဖြစ်အမှန်ပါပဲသူတို့ရဲ့ဤစနစ်ကတော့တွေးခွဲစန့်ကျင်တဲ့ဤစနစ်ကိုတကယ်ကိုတွင်တွင်ကျကျတုံးခဲ့ပါတယ်ဟုတ်ပါတယ်အခုလဲဒီဒေါ်လာရေးဘက်မှာရှိတဲ့ညီကိုမောင်နှမတွေအကုန်လုံးတယောက်နဲ့တယောက်တွေးခွဲဤစနစ်ကိုလဲသူတို့ကျင်တုံးခဲ့ဟုတ်ကသူတို့ရဲ့တုံးနေကြနှစ်ပေါင်း80ကျော်နှီးပါတော့တုံးခဲ့တဲ့လက်နက်ပဲဖြစ်ပါတယ်အဓိကတော့ဘာသာရေးမိုင်းတိုက်တယ်လူမျိုးမိုင်းတိုက်လူမျိုးမိုင်းတိုက်တယ်နိုင်ငံရေးမိုင်းတိုက်တယ်ဒါကသူတို့လုံနေကြသူတို့လုံခဲ့တဲ့လောက်လည်းအောင်မြင်တယ်လေဘာလို့ဆိုတော့အကျိုးရှိတော့သူတို့ဒါ ਉਹ ပဲထက်ရှိတလဲထက်လောက်တာပေါ့နော်ဆောင်းကြီးတိုင်းပေါ့ဟုတ်ကဲ့ဟုတ်ကဲ့မကွေးတိုင်းနဲ့မြိုင်နဲ့ပေါက်မှာတဲ့စစ်တပ်ဝင်ရောက်တက်ဆွဲထားတဲ့မိသက်ယုံအပါဝင်အထိုင်စခန်းတွေတိုက်ခတ်ခံရပြီတဲ့စစ်ကောင်စီဘက်က3ယောက်တေးပြီး13ယောက်ဒဏ်ရာရရှိကြောင်းမြန်ပါကပထမအတိပေးထုတ်ပြန်ထားပါတယ်ခင်ဗျာပုံနဲ့ရုပ်တံလေးကိုကြည့်လိုက်ပါเนาะဒါကတော့မြန်ဆိုတဲ့အတိုင်းမြန်မြန်ဆန်ဆန်လေးကခဲ့တဲ့မြန်ရလက်ရလေးပေါ့เนาะမြန်ရတကယ်စိုင်းတီးရဒါကောင်းတယ်ဝက်ကဒါကောင်းတယ်ပေါ့ဗျာเนาะမင်းသားတွေပဲလူလူရှင်တော်တွေပဲလူကျွန်တော်သွားမယ်သဘောရှိတယ်တကယ်မြန်ဆိုတာအဲ့လိုမျိုးဖြစ်နေရမယ်เนาะကျွန်တော်တို့တွေ
ကောက်ကင်မြို့တွင်လက်နက်ချအညာခံခဲ့ပြီးနောက်ဒေါနာတောင်တန်းအောင်စရာစစ်စင်ရည်သူအပုတ်ခံခဲ့ရသောစစ်သားတရာကြောင့်မှတိုက်ပွဲအတွင်ထိခိုက်တေဆုံးဒဏ်ရာရရှိခဲ့ကြောင်းအလင်းဝင်ရောက်ခဲ့သူခမရဆက်ရှိမှတတ်တာချစ်ထွေးထိုင်ရနေတည်ရပါတယ်။မြောက်ပြည်မြို့ကိုပြန်လည်တိမ့်ပိုက်မြင်မှုကြွေးကြော်ခဲ့သောအောင်စရာစစ်စင်ရည်အတွင်အထက်လူကြီးများ၏မတရားဖိနှိပ်အနိုင်ကျင့်မှုများရှိပြီးအောက်
ော့စဉ်းစားကြည့်ပါเนาะကျွန်တော်တို့အဖွဲ့ကဟိုတော်လှန်ရေးဘက်ချမ်းမှရှိတဲ့အဲဟိုနေ့နေ့ကိုညီကောင်မောင်မတွေပြောချင်ပါတယ်အခုဆိုရင်ဒါတို့ရှမ်းပြည်နယ်လောက်ကင်တိုက်ပွဲမှာအညံ့ခံခဲ့တဲ့เนาะတုတ်ပန်းနေဒါတွေကိုနှစ်ဖက်တုတ်ပန်းပြန်လဲလဲပြီးတော့တို့လက်ထဲကိုပြန်ထည့်လိုက်တဲ့အချိန်မှာဒီတုတ်ပန်းတွေကအခုတစ်ခါပြန်ပြီးတော့လက်နဲ့ပြန်ကင်ပြီးတော့ပြည်သူကိုပြန်တိုက်တယ်ဒါတို့အတွက်လည်းရွေးချယ်စရာမရှိပါဘူးဘာဖြစ်လို့ဆိုတော့မင်းတို့ပြန်တိုက်မလားမတိုက်ရင်ထောင်ကြမလားဆိုတော့ထောင်တော့အကြမခံဘူးစစ်မြေကြီးမှာအသေးခံပဲတောင်းမုံထွက်ပြေးလို့ရတယ်ဆိုတဲ့ဟာမျိုးပြန်တိုက်တာဒီလိုဒီလိုပါပဲအဲ့တော့တုတ်ပန်းကိုထားတဲ့နေရာမှာခင်ဗျားတို့အများကြီးတုတ်ပန်းမလုပ်ပါနဲ့လို့နော်တနက်လှုပ်တဲ့လူစရင်များများရေးပေးပါလို့ဒီနေရာနေကွီးစီကကြုံလို့တပင်းကောင်းပါတယ်เนาะကျွန်တော်တနက်လှူသွားလို့ဆိုပြီးတယ်ဗျာမင်းတို့ကလည်းဟုတ်တယ်မလားငါတိုးတိုးလေးပြောလာဘယ်လို့မှမသိစေနဲ့တိုးတိုးလေးပြောလာဘယ်လို့မှမသိစေနဲ့တဲ့အဲ့တော့ရှမ်းပြည်နယ်မှာလက်နက်ချအလင်းဝင်သွားတဲ့လူတွေကိုကျွန်တော်တို့သူလူဝင်ကဘယ်လောက်ရှိလဲမရှိလဲဆိုတော့ဒါကတက်သေးပါပဲဗျာနော်စကားဆရဲ့လူဝင်ကဘယ်လောက်ရှိလဲမရှိတော့ဟိုဘက်ကအလင်းပြန်ဝင်လာတဲ့ဒီဘက်ကိုရောက်ပြန်ပို့လိုက်တဲ့ဟာကိုမင်းတို့လက်နက်ကင်ပြီးပြန်တိုက်ရမယ်ဒီအောင်သေးရစစ်ကြောင်းမှာပြန်ထည့်လိုက်တယ်ဆိုတဲ့ကိုတည်းကသူတို့အင်အားတွေအင်အားချိနဲ့နေပြီမင်းရဆိုတဲ့ဘုံမူကြီးဘလူတယ်ဘုံဒုဘုံမူကြီးအဲဒုတိယဘုံမူကြီးအစ်ဒုတိယဘုံမူကြီးပေါ့နော်နော်ဒါတက်မလာတွတ်တော်ကိုစလေလိုင်ထုံးအောင်လားလိုင်တင်းထုံးအောင်ဟုတ်တယ်လိုင်ထုံးအောင်လားမသိဘူးနော်အဲ့တော့ဒုတိယဘောင်းမီလေးနဲ့နှစ်ပုံရှင်ကားတာအားလုံးကတွေ့မှာပါတစ်ဖက်မှာတော့ဟိတ်ကြီးဟန်ကြီးနဲ့လွှတ်တော်ထဲမှာကနန်းလုတ်ခဲ့တဲ့အချိန်တော့ဖိုက်တာကြီးပေါ့ကျွန်တော်ဒီနေ့အဲ့ဒါကိုဟာတရိုက်တာလေဟုတ်လားဒီဘက်ကျတော့ကျုပ်ကျုပ်လေးထိုင်ပြီးတော့အမလေးတောင်မိုးဆိုးမွတ်အယောက်ကကြွက်ဆုပ်ရုံနဲ့ဖြစ်နေတဲ့ရုပ်ပါလာမယ်အဲ့ဒီနေရာမှာလေနောက်ထပ်မင်းအောင်နိုင်တို့ပုံနေနော်ဇော်မဲလိန်တို့ပုံနေကျွန်တော်တို့မကြခင်တွေ့ရလေနော်ဒါကြောင့်မလို့စီလုံးပါညီညွတ်ပါကျွန်တော်တို့တော်နိုင်အောင်အောင်မြင်ရပါဦးကျွန်တော်တို့ရဲ့ YouTube channel လေးကို Future Federal Sporting YouTube channel လေးမှာ like ပြီးတော့ comment လေးတွေရေးပေးတယ်ကျွန်တော်ကိုလည်း share ပေးကြတဲ့ညီကိုတွေလည်းကျေးဇူးများတင်ပါတယ်ကျွန်တော်တို့ comment တွေအဲဖတ်တဲ့လောက်တော့ဝင်ဖတ်လို့ပါတယ်အားတဲ့အချိန်ဝင်ဖတ်တာဖြစ်တဲ့ဖတ်တဲ့အချိန်နဲ့ကိုကြည့်တဲ့အချိန်နဲ့ကိုကိုဆဲတဲ့အချိန်နဲ့တွေ့တဲ့ခါတော့ကျေးဇူးများကြီးတင်ပါတယ်မဟုတ်ဘူးကျွန်တော်တို့က comment မပြန်ဘူးဆိုတာကကိုဘရိကိုကိုထိန်းနေတာကျွန်တော်တို့ကဆဲလို့ရှိရင်ကျွန်တော်တို့ကကလေးတွေကိုပြန်ဆဲတတ်တယ်ပြန်ဆဲလို့ရှိရင်ကျွန်တော်တို့အောက်သူ तू อ่ะ तू อ่ะအဆဲဆိုအဲ့တော့ကျွန်တော်တို့ကိုပြန်ဘာမှမပြောပါနဲ့ဆိုတော့ကျွန်တော်ကွန်မန်းလေးပဲဖတ်ပြီးတော့ဟိုစိတ်တူလဲတူတို့ဗျာဒါလေးကျွန်တော်တို့မျိုးချရချပြီးတော့ပြန်ထောက်တော့ပါဒါကြောင့်မလို့ကျွန်တော်တို့ကွန်မန်းလေးတွေဖတ်ပေးပါတယ်ကျွန်တော်ပေ့မှာရောကွီတော်ကွီစီပေ့ PSD network ပေ့ပြီးကျွန်တော်တို့တင်းနေတဲ့ပတ်သက်လို့တင်းနေတဲ့ပေ့တယ်ပြီးလို့ရှိရင်အခု Future Federal Sporting YouTube Channel ကျွန်တော်အဲ့ဒီမှာလဲလာမှတ်တဲ့ကွန်မန်းလေးတွေအမြဲမပြတ်ဖတ်ပေးပါတယ်ဆိုโอเคဒါတော့ကွီစီကွီတော်ရဲ့အစီအစဉ်မှာပြင်ညာထားတဲ့သတင်းလေးတွေဖြစ်ပါရနော်အဲ့တော့ဒီနေ့မှာသတင်းအစုံကိုကြည့်ခဲ့ရတာဖြစ်ပါရနော်အဲ့တော့ယူမဘန်နဲ့ပတ်သက်တဲ့သတင်းကသတင်း2ဖြစ်ပါရနော်အဲ့တော့ယူမဘန်ပိတ်သိမ်းပွဲအခြေအနေနဲ့တွေးကြုံနေရတယ်ပေါ့နော်အဲ့တော့ယူမဘန်နဲ့ပတ်သက်တဲ့သူတွေပေါ့နော်သတိထားဖို့ဖြစ်ပါရနော်ဟုတ်ကဲ့အစအဆုံးကြည့်ပေးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်နေ့လည်ကြမှာကျွန်တော်တို့သတင်းတွေပုံနဲ့ပြန်ပြီးတော့တွေ့ကြမယ်နော်